မင်္ဂလာပါရှင်အခုလပထမလဝက်အတွင်းကင်းနီပြည်နယ်မှာနောက်ထပ်အရက်သား 15ရာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးလိုက်ပါတယ်ကင်းနီပြည်နယ်မှာတော့စစ်ကောင်စီတပ်ဖွဲ့တွေနဲ့နေချာဆောင်တပ်ဖွဲ့တွေကစစ်ကြောင်းထွက်ရမှာအမျိုးသမီးတွေကိုလူဒါရအနေနဲ့အုံပြူနေတယ်လို့ကင်းရဲ့အမျိုးသားအစည်းအရုံး KNU ကဆွဆွဲထားပါတယ်အစစ်စစ်နောက်ပိုင်းမှာတော့ရှမ်းပြည်နယ်မြောက်ပိုင်းကိုကန့်ဒေတာကတိုက်ပွဲတွေတိုးပွားလာတဲ့စစ်ပေးဆောင်တွေနဲ့စစ်ပေးဆောင်တွေရဲ့လိုအပ်ချက်တွေကိုတင်ပြထားပါတယ် ကီနီပြည်နယ်ထဲမှာတော့အောက်ကလပထမလောက်ဝက်အတွင်းမှာဒေတာခံပီတူနောက်ထပ်15ဦးစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံလိုက်ရတယ်လို့ဒေတာခံတွေနဲ့ကီနီလူမှုအတင်းအဖွဲ့များကွန်ရက်တာဝန်ရှိသူတွေကပြောပါတယ် ဖန်စီခံရတူတွေထဲမှာဖန်စီလိုတဲ့တူတွေကိုမတွေ့ရတဲ့အတွက်ဒီလိုရဲ့မိသားစုဝင်တွေကိုဖန်စီတွားတာလည်းရှိပါတယ်အခုလအတွင်ထပ်မံဖန်စီခံရတဲ့ဒေတာခံ15ဦးအပါအဝင်ကီနီပြည်နယ်မှာအာနာသိမ်းပြီးနောက်ဖန်စီခံရသူစုစုပေါင်း120ရှိပြီလို့ကီနီလူမှုအတင်းအဖွဲ့များကွန်ရက်ကပြောပါတယ်အဖန်ခံရတဲ့လူကတချို့ကြတော့တော့တချို့ကြတော့မြို့ပေါ်မှာပဲသူတို့ကအာအီမန်နေနဲ့လဖားသွားတာရှိတယ် อ่าไอ้ที่ตัวกุญญีเนี่ยตู้ไล่ชาไปมาพาတော့ဒီလိုကောင်မှာကဒါပေမဲ့ဒီဖားမယ်လို့သူတို့စီရထားတဲ့လူကမဖားမရပဲနဲ့ဟိုတခါဖြစ်သူတို့ဟိုသူ့ရဲ့အမေပေါ့အမေရဲ့တော့မော်ရဲ့တော့ဒီမှာအိမ်မှာနေတဲ့ပရိသတ်လူငယ်တော့ရောက်ပါဝေသူတို့ဖားသွားတာတော့ရှိတယ် အခုလ6ရက်နေ့ကကယန်းတာယာကရွာသား3ယောက်17ရက်နေ့ကဒေါ်ဥကူရက်ွက်ကလူငယ်3ယောက်14ရက်နေ့ကဒီမိုးဆိုမြို့နယ်ဒေါ်တာကလဲနဲ့ထီဖို့ကလိုးရွာကအသက်15နှစ်အရွယ်ကလေးငယ်3ယောက်အပါအဝင်အမျိုးသား4ယောက်အဲ့ဒီနေ့မှာပဲလွိုက်ကော်မြို့နယ်နောင်ရားကပရဟိတလူငယ်3ယောက်အပါအဝင်9ယောက်ကိုစစ်ကောင်စီကဖမ်းဆီးတွားခဲ့ပါတယ် ကီနီပြည်နယ်ထဲမှာကီနီတပ်မတော်KA ကီနီအမျိုးသားကာကွယ်ရေးတပ်KNDF ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပါတယ်စစ်ကောင်စီတပ်ဖွဲ့တွေရဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်ဒေသခံတွေထိခိုက်ဒဏ်ရာရရှိခဲ့ပြီးဒီအောက်ကလထဲမှာလည်းထိခိုက်ဒဏ်ရာရရှိသူ၄ယောက်ထပ်တိုးလာခဲ့တယ်လို့ကီနီလူမှုအတင်းအဖွဲ့များကွန်ရက်ကထုတ်ပြန်ထားတ
Kanago, Kini Amura to the Ye Party, KNPP Tana to Tishia, Nyamugoma, a gentle, Zimba Pulo Kebare. Kini Pia, Tongoya, Lisa Shimatamima, go by Piatan Queen, a Piawa Shibi, Tita Lula de Pinet Ku appear Yeti Kebare, Tongoya, Lisa Shikunima, Bamabi Lula Ye Pina, Pasa Palataka, Tita Lula de Kini Pigo, Juto Way up like a Kebare. Juto Wayo Lare, Yandu Dago, Kukan Tolampo, Ogola Sakunayenima, Gini Dumrogo, Percy Kate and Nego, Gini B. Dumbado Nepe, Tamaka Jaraba, Gini Dumadoga, Mimido yet this Adi Dango, Ute Pansenbi, Gini Amura Tota Ye Padie, Nangaye Usamu Ama, Gini Bine, Gini Amura Roshigane, Mama Mama Yetiga, Agagwe, Beme, Dumado Pie, Kaimasa, Yeti Dwajapo, Gini Amura Tota Ye Padi, Bohotana Choye, Gini B. Dumado Ne, the Walama, the Deep Beat Havare, Didengo, Ganaya, what you time the Dintanaga, Bibu Tarapsipare. KNUK Amura Siyong Tatong Kayan, Billy Muma, Sikang Sitanet, Nature Sound, BGF the Pawindiha, Diraka Amuda Murigo, Luda Night the Pue, Akagwe Yubi, Dwala Lo Shani Delo, KNU Tatong Kayang up your bare. Sikang Sitat Chimenta Yen Kamaya, Lidonia Chone, BGF the Yen, Matt, Titonia, Titon, Bubang the Pudiha, Ogola Kunayanima, Billy Mu, Nicho Jiwago, Tayo Labi, Tongyaja, the Sway Tabare. Aina Ogola Sayani Manama, Joan Jiwago, Sella Toka Drachima, Akagwe Yashibo, Jiwa Junga, a mutiny Jirigo, Ludara, Bozam Mune, Kosan Drakedelo, Tatonkaya at Dreamu, Badu Soso Minga, Biobare. ตรุตตะพั่วတွေฉิตတ်တဲ့အခါမှာအမျိုးသမီးတွေကိုရှေ့မှာလင်းငါရောက်အချားမှာ၂ရောက်၃ရောက်ထားရှိပြီးအမျိုးသမီးတွေကိုလူသားတိုင်းတစ်ဖွဲ့အကာအကွယ်ယူပြီးတက်လာတာကြောင့်ဒါကလူ့အခွင့်အရေးချုပ်ဖောက်တယ်ဆိုတာပြောလို့ရတယ်လို့ဘသူစောစုံမြင့်ကပြောပါရ အမျိုးသမီးတွေကိုလူသားတိုင်းအဖြစ်အကာအကွယ်ယူတာဟာမလောက်ဆောင်တဲ့ကိစ္စဖြစ်တယ်လို့အမျိုးသမီးအခွင့်အရေးကိုလည်းချိုးဖောက်ရာရောက်တဲ့အတွက်လက်ခံလို့မရပဲစန့်ကျင်ရမယ့်အရာတစ်ခုဖြစ်တယ်လို့ကရင်အမျိုးသမီးအစည်းအရုံး KWO အထွေထွေအတွင်းရေးမှုနှောကညောဖောကပြောပါရ
Kenyu to Tokyo Ma, the Nangalo, Picatakamo, yes, a yet Bodu Sacho, and see Lamam Tokyo Chainti, Sikansi Tapaga, see Lo Shamu, Lo Sound at Chima, Tiraka, Yadarine, a mute Mirigo, Ludara and the Puet, don't you be, Dola, Lo Shamu, Majakana, Lo Sound Kate at Bien, Jua, Dringa, Lune Enrima, Lane Chibi, that's when they are Utara Mule, Shidelo, Tiraka, and we at Yobiacha, Yat, the Yavare, did the thing okay in the dancing up people tarap. Kian Azani Gans and Soba Uji Sadi Iawati Dine Ganji Dom Mune, Peggy Yama, Ogola Sunny Yenia Zayo Kere, Kunaset the Nimia, Kian Azani Nego, Majin Babu, Sikonsi Dupa Winiga, Laya Dami, Baby Moody, Loke Pare. Amura Gans and Soba Uji Sadi, Peggy Yama, Kunaset the Nimia, Kian Azani Ne Adra, Laya Chin, Mapulopo, Yawema, Sikonsi Ye, Sitane, Ocho Ye, a poor Ayao, Lise Laha. Kobe Yogago, a jump yabi, Jiwa Lantego, baby, Tami, baby and Tare Lu, Yadari up your barre. Kian Yukaya Amura, Sione, Mima, Soyaru, a jar, the Nangalo, Picat Takamu, yes, a yed, Bodu Sacho, and Sego, Lemma ye to be there now. Natal Sachakuniga Sabi, Kian Azani Nego, Amura Gansan, Soba Uji Sadi, you are Peggy Yama, Satin, Jimpa, Nankebi, and Nene, Yayaga, Kian Pidu Riale, Koku Soba Uji Jodango, Laya Garwa, Puchene, Learn to Bankwe, Chachin, Sisenwe, Nissin, Jimpa, Bulole, Shibare. ထောင်၉၅၀ခုနှစ်ဩဂုတ်လ၁၂ရက်နေ့ကကရင်အမျိုးသားကောင်းဆောင်စောဘဦးကြီးနဲ့ရေးပေါ်ရေးဖက်တချို့ကြဆုံတွားခဲ့တဲ့နေ့ကိုအစွဲပြုပြီးကရင်တမျိုးသားလုံးကအာဇာနည်နဲ့အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်။ဒီသတင်းကိုလည်းကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ စစ်ကောင်စီတပ်နဲ့အမန်ဒီအေကိုကန့်တပ်တို့အကြားဩဂုတ်လ၂၀ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာရှမ်းပြည်နယ်မြောက်ပိုင်းကျူကုတ်ပန်ဆိုင်မြို့အတွင်းလက်နက်ကြီးကြီးစားရောက်ပောက်ကွဲခဲ့ပြီးဒေသခံတအူးလည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေနဲ့ရက်မီရက်ဖရိယပြောပါရ။ အဲ့ဒီနေ့ကမနက်ပိုင်းကနေမွန်လွယ်ပိုင်းအထိကျူကုတ်ပန်ဆိုင်မြို့အဝင်ကရဲစခန်းနေရာအပါအဝင်နေရာတချို့မှာတိုက်ပွဲဖြစ်ပွားခဲ့ပါရ။ ဒီတိုက်ပွဲအတွင်းမှာကချင်ခရစ်ဘုရားရှိခိုးကျောင်းဝင်းနဲ့မူလာတန်းကျောင်းဝင်းထဲကိုလက်နက်ကြီးကြီးသလုံးစီကြားရောက်ပောက်ကွဲခဲ့ပြီးကျောင်းအတွင်းကဒေသခံတအူးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ပန်ဆိုင်ဒေသခံအမျိုးသမီးတအူးကပြောပါရယ်ဒီလပထမအပတ်ကနေဒီကနေ့အချိန်ထိဖြစ်ပွားနေတဲ့ပန်ဆိုင်မြို့နဲ့အနီးအနားကရွာတွေအပြင်မုံဂိုနာတဝိုက်က တိုက်ပွဲတွေကြောင့်မြန်မာတရုတ်နယ်စပ်တစ်လျှောက်မှာဒေသခံပြည်သူထောင်400ကျော်သဲတွေထိုးပြီးနေနေကြရတယ်လို့ဖောင်းဆိုင်ကြေးရွာကယမိရဖတ်တယောက်ကပြောပါရယ်။နှစ်ဖက်တပ်တွေကြောင့်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မြန်မာတရုတ်နယ်စပ်တစ်လျှောက်ကဒေသခံတွေစစ်ပေးရှောင်နေတဲ့နေရာကိုနေတိုင်းနေပါဆစ်ရှောင်ပြည်သူအတစ်တွေထပ်တိုးလာတယ်လို့ဖောင်းဆိုင်ကြေးရွာကဆစ်ရှောင်တအူးကပြောပါရယ်။ စစ်ပေးရှောင်တွေမဝင်လာနိုင်အောင်မြန်မာတရုတ်နယ်စပ်ပန်ဆိုင်စစ်ပေးရှောင်တွေတိုက်ထိုးနေနေကြတဲ့နေရာတစ်လျှောက်မှာအခုသတင်းအပတ်တွင်တရုတ်ဘက်ကချန်စီယိုတွေကာနေတယ်လို့စစ်ပေးရှောင်တွေကပြောပါတယ်။ အခုလဆန်ပိုင်းကစစ်ကောင်စီတပ်နဲ့အမန်ဒီအေကူကန်တပ်တို့အကြားဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ကျူကုတ်ပန်ဆိုင်မြို့အတွင်းကခြေရွာပေါင်း900ကဒေသခံပီတူထောင်400ကျော်ကမြန်မာတရုတ်နယ်စပ်ကြောက်တိုင်နားမှာစစ်ပေးတင်းရှောင်ခဲ့ရတာပါ။အဲ့ဒီနေ့ဆိုလည်းဖြစ်တယ်မနေ့ဆန်နိုင်ရောက်ကနေစရယ်နော်အဲဆန်နိုင်ရောက်ကနေဟိုအိမ်မှာနေခဲ့တဲ့အချိန်မှာတခါလေးဟိုမှာဘုံကွဲလာလို့တခ
long long di ye chong gan ne dipet di ne sa phe ku thai pe ja la di wa di bo no ne ne ba ba shi de eng ga shi de lo ho a ko a de lo eng na ma te pin dang ma a kong ma thai do bu na kong long khok pi ma di lo wei de lu le shi tong de lu le shi bo no e lu myo lu pi ma di ma mo ga eng la lu pi ma la ek ja la Ogola Dudia Abadonga, Pipa Kere, Taipwe Chow, Dudu Trapi Layare, Jango, Pupia Dwaraba, Sibisham Nia, Nesat the Shop, Nyama Pachanga, Nia, Toniyama, Muga Terry, Tobi, Nini Jayaraba, Mudrinkala Lepi, Covid 19 Kusa Muriale, Minta Nida Dra, Soy Nijabare, Soy Yoga Golet out there, Yetila Golet out there, Taipwe Pita, Malet out there, Jot and Lame Tat Nalu. Tai Bueson, you are Tayam, Tibulino, Bechima, Yam Lada, you are
ဒီတော့ဟာအခုချိန်နဲ့ဆိုရင်၃ချိန်စပေးတင်ဆောင်ခဲ့ရတယ်လို့ပြောပါရယ်။၂၀၁၆ခုနှစ်ဦးတိန်စိန်လက်ထက်တုန်းကတော့တရုတ်နိုင်ငံဖက်ချန်ကတစ်ချိန်စားနပ်ရိက္ခာတချို့လာရကူညီပေးခဲ့ဘူးတယ်လို့ဆိုပါရယ်။လက်ရှိမှာတော့တရုတ်နိုင်ငံဖက်ချန်ကစပေးဆောင်တွေကိုပုံစံတရားလာရောက်ခေါက်ခံကူညီတာမျိုးရှိတဲ့အပြင်ချန်စီရီတွေခန့်နေတဲ့အတွက်ဒေသခံတွေစိတ်ရအခြေအနေက အခုထပ်ပိုဆိုးရသေးမှလာရင်ဘယ်ကိုထွက်ပြေးရမလဲမသိဖြစ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။မြန်မာတရုတ်နယ်စပ်တစ်လျှောက်စစ်ဘေးရှောင်နေကြရတဲ့ပန်းဆိုင်မြို့အတွင်းကကြေးရွာပေါင်း900ကဆစ်ရှောင်1400လေးဦးအတွက်အခုခါစားနပ်ရိက္ခာခက်ခဲပြင်းဈေးဝါမိုးကနဲ့အိမ်ဓာအတွက်ပစ္စည်းတွေအရေးပေါ်လိုအပ်နေပါတယ်။ကိုညီသူတချို့ဒီရက်ပိုင်းမှာရှိပေမဲ့ထက်လို့နေတာတွေရှိတယ်လို့ဆိုပါတယ
เจ้าดีบ่เนาะเขาใส่ใส่สับยาเอลูมิโอลากูนี่เราจะไปสิเลยเออได้เบอร์เป็นพิษอะไรส่วนอัตโนโลลูชินดาที่ฮะหม้อกาดีบ่เนาะจันมาเย่กองผู้บ่เนาะเอลูมิโอลูชินเลยเออบ่อินดาดีหม้อกาดีอีแล้วเออจันมาเย่ ကောင်းတယ်အဲ့လိုမျိုးဆဲတယ်ပါရတော့ပုံမြတ်လိုအပ်တယ်စစ်ကောင်စီတပ်နဲ့ MNDA ကိုကန့်တတ်တို့အကြတိုက်ပွဲကြောင့်မြန်မာတရုတ်နယ်စပ်မှာဆစ်ရှောင်းနေကြရတဲ့ဆစ်ရှောင်းတွေအတွက်ကုခိုင်လူငယ်တွေနဲ့နှက်အော်ဂနိုက်ဇေးရှင်းတို့ကကိုဗစ် 19 ကာကွယ်ရေးတုံးပစ္စည်းတချို့နဲ့အိန္ဒအတွက်လိုအပ်တဲ့ပစ္စည်းတချို့ကိုတွားရောက်ကူညီခဲ့ကြပါတယ်။အခုလဆက်ရှိရနေတဲ့စကူရနေတွေမှာထပ်ပြီးဖြစ်ခဲ့တဲ့နှစ်ဖက်ကြားကတိုက်ပွဲတွေကြောင့်ဆစ်ရှောင်းအတွက်ထပ်တိုးလာတယ်လို့ပြောပါတယ်။